အားလုံးပဲမင်္ဂလာပါဒီနေ့ကျွန်တော် share လုပ်ပေးသွားခြင်းတဲ့အကြောင်းအရာလေးကတော့တစုံတစ်ယောက်ကကိုယ့်ကိုတောင်းပန်လာခဲ့မယ်ဆိုရင် English လို့ရပါတယ်ကိစ္စမရှိပါဘူးလို့ငါးမျိုးပြောနည်းကို share လုပ်ပေးသွားမှာပဲဖြစ်ပါတယ်ပထမဆုံးတစ်ခုအနေနဲ့ကတော့ that's okay ရပါတယ်အဆင်ပြေပါတယ် don't worry about it အစိုးရိမ်မှနဲ့အဆင်ပြေပါတယ် it happens ဒါရဖြစ်တပါတယ် I forgive you ငါမင်းကိုခွင့်လွှတ်ပါတယ် no problem ကိစ္စမရှိပါဘူးအဆင်ပြေပါတယ်ရပါတယ်လို့ပြောခြင်းပဲဖြစ်ပါတယ်ဒါတွေကတော့တောင်းပန်လာရင်ကိုကရပါတယ်ကိစ္စမရှိပါဘူးလို့ပြောတဲ့ပြောနည်း၅မျိုးဖြစ်ပါတယ်အားလုံးကျေးဇူးတင်ပါတယ်